တကယ်လူစင်းများတဲ့နေရာလေးမှာရှိတဲ့ဘက်အရွာလေးအရန်ရန်ကိုလမ်းနဲ့ပြဒါဆိုလို့ရှိရင်နီလန်းကိုသွားလိုက်ရအောင်ပထမဆုံးနီလန်းကတော့အခုဒီမှာဒီနားမှာရှိတဲ့ဒီငှက်ပြောပင်အပေါ်တက်တဲ့နေတပ်ပုံတန်နီကတော့အရန်ရန်ကိုလွယ်ကူတယ်တချို့မိတ်ဆွေတွေလည်းမသိမှဆိုလို့ကျွန်တော်ပြတာပါနော်မြေပေါ်ကနေပြမှဆိုရင်တော့အခုနောက်နေရာလေးမှာပေါ့ဘယ်လိုမျိုးတက်ရမလဲဆိုတော့အခုဒီမှာအရင်ဆုံးဒီဂုံးထဲကိုသွားလိုက်ဒီကနေပြီးတော့တချက်လေးဘက်ကိုသုံးပြီးတော့ကိုခုံလိုက်တဲရတကယ်ကိုလွယ်ကူတယ်ဗျာဒီနားမှာကိုထိုင်လိုက်ပြီဆိုရင်တော့တောင်းတအန်မြကိုမတွေ့ရတော့ဘူးဒီအပေါ်ဒီဂုံးမချန်လာတဲ့အန်မြကိုတွေ့ရမှာနော်ဒီအောက်ဘက်ချန်အန်မြကြတော့ကိုမတွေ့ရတော့ဘူးကိုကတော့ထိုင်ပြီးတော့အေးစလေးကိုပြေလို့ရတယ်နောက်ပြီးတော့ကျွန်တော်တို့အခုဒီမှာဒီကနေပြီးတော့ကိုအိတ်ချလို့ကိုမရဘူးထိုင်လို့ပဲရတာနော်မတည့်ရမဆိုလို့ရှိရင်တော့အန်မြကိုတွေ့ရတယ်လေထိုင်ပြီးတော့အခုကျွန်တော်ဝတ်တဲ့ဒီအိမ်အစင်အောင်ဖြစ်ဖြစ်ဒါမှမဟုတ်ဆိုလို့ရှိရင်လည်းဒီလိုမျိုးအယောင်လေးလေအယုတ်ဒီပါလီပါတဲ့အယောင်လေးရှိမှဆိုလို့ရှိရင်လည်းဝတ်ထားပေါ့ဒီအပေါ်ကဆင်းလာတဲ့အန်မီကလည်းတုံတုံကိုမတွေ့ရတော့ဘူးပေါ့မဟုတ်ဘူးလားဒါဆိုလို့ရှိရင်နောက်တနေ့ကိုသွားလဲရအောင်နောက်တနေ့ကတော့ကျွန်တော်အခုထိတ်ဆုံးမပြတဲ့အရာလေးโอเคဘယ်နေရာလဲဆိုတော့အခုဒီမှာမြေပေါ်ကနေပြမှဆိုလို့ရှိရင်တော့ဒီနားလေးမှာအန်မီဆင်းမြတဲ့နေရာလေးပေါ့ဝင်ဝင်ဝင်ကြတော့အရန်ရန်ကိုလွယ်ကူတယ်ဘယ်လိုမျိုးဝင်ရမလဲဆိုတော့ဒီမှာဝင်ဝင်ချင်းဒီလှေကအောက်ဒီနေရာလေးတို့လားဗျာအဲ့ဒီနေရာလေးကနေကိုဝင်ရမယ်ဘယ်လိုမျိုးဝင်ရမလဲဆိုတော့တောက်အရင်ကတ်လိုက်ဒါကတော့အမားနော်โอเคဘယ်လိုမျိုးအမားလဲဆိုတော့အောက်ကိုဆွဲချပြီးတော့ဒီ short ပုံလေးကိုတွတ်လိုက်ဗျာအဲ့ဒီတစ်တာလေးကိုကိုယ့်ရဲ့ခေါင်းနားမှာကိုအောက်ကိုဆွဲချပြီးတော့ကိုထားလို့မရဘူးဘယ်လိုမျိုးထားမယ်ဆိုလို့ရှိရင်တော့လှေကားရအပေါ်ရောက်သွားမယ်ဒါကြောင့်ကျွန်တော်တို့ဘယ်လိုမျိုးဝင်မလဲဆိုတော့အခုကျွန်တော်ပြမယ်နော်ခဏလေးဗျာဒီပုံလေးကိုကျွန်တော်အရင်ဆုံးကျွန်တော်ခွဲလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ကြော်လိုက်မယ်စက္ကန့်တအားကြာမှဆိုလို့လေဝင်ပုံဝင်နည်းကိုကျွန်တော်တစ်ချက်လေးကျွန်တော်ပြမယ်โอเคဘယ်လိုမျိုးဝင်ရမလဲဆိုတော့ဒီမှာဓာတ်ကိုကတ်ပြီးတော့ဒီတစ်တာပုံးလေးကိုကိုယ့်ရဲ့ခေါင်းနေရာလေးမှာကိုထားလိုက်ထားပြီးသွားပြီဆိုလို့ရှိရင်လေခန္ဓာကိုလှည့်လိုက်ဗျာပြီးလို့ရှိရင်သွန်းနှက်ခလောက်ဖိပြီးတော့ခန္ဓာကိုနောက်တစ်ချက်ပြန်လှည့်လိုက်ဒါဆိုလို့ရှိရင်တော့သူ့ဟာသူ့အထက်ကိုတန်းဝင်သွားမယ်လေထရောက်ပြီဆိုလို့ရှိရင်တော့အပြင်အန်နမီကိုကြိုက်သလိုကိုပြစ်လို့ရတယ်နောက်ပြီးတော့သခုတတိထားမှရှိတယ်ဗျာဘာလဲဆိုတော့အခုကျွန်တော်ပြမယ်နော်ဒီတစ်တာပုံးလေးကိုခွဲလို့ဘာလို့ကိုရတာပေါ့ဘာလဲဆိုတော့ဒီအောက်ဘက်ချက်မှာကိုအိပ်ပြီးတော့ဒီအထဲကိုဝင်လို့ရတယ်ထင်ပြီးတော့မဝင်လိုက်နဲ့ဗျလောဝကဝင်လို့မရဘူးအထဲကိုဝင်လိုက်ပြီဆိုလို့ရှိရင်တော့ပြန်ထွက်လို့မရတော့ဘူးဒါကိုတော့သတိထားရမယ်နော်ဒီအထဲကိုမဝင်ပဲနဲ့ဒီအပြင်သားအနေပဲကိုနေဖို့ဗျာအနီးပါလာမယ်ဆိုလို့ရှိရင်တော့ကိုဒီမှာဘုံနဲ့ပါနဲ့ကိုလှမ်းပြစ်လိုက်ကျွန်တော်ကတော့အန်မီမတွေ့လို့ဘောဒီပါကျွန်တော်တွေ့လို့ကျွန်တော်ကဘောကိုပြစ်လိုက်ပြီနော်ထွက်မယ်ဆိုလို့ရှိရင်လည်းကျွန်တော်အခုဒီမှာဒီဘင်းသားကနေရာနေရာနေပြီးတော့ကိုခုံပြီးတော့ကိုထွက်လိုက်အရန်ကိုလွယ်ကူပါတယ်ဒီအောက်ဘက်ချောင်းတော့ကိုအိပ်ပြီးတော့ကိုမနေနဲ့ကိုသွားလို့မရဘူးဗျာဒီတနေရာမှာပဲကိုနေပြီးတော့ဒီကနေပဲကိုပြင်တော့အဆုံးနှစ်ကြီးပြီးတော့လည်းအားလုံးကိုကျွန်တော်ဒီကနေပဲကြိုးတင်ပါတယ်တနေ့တိုင်းရလက်အန် share နဲ့ကိုညီပေးကြပါအောင်နောက်ခွိုက်လည်းနှိပ်ပေးကြပါအောင်เนาะဒါဆိုလို့ရှင်တော့ video မှာပြန်လဲတွေ့ကြတာပေါ့ဗျာ